ဟာမယ်ဖုန်းနဲ့ပဲရိုက်ဖုန်းနဲ့ကြည့်ဖုန်းကိုထောင်ရိုက်ဖုန်းနဲ့ပဲကြည့်လူကခေါင်းထုတ်မကြည့်ခဏလက်မြင်ရတယ်ကြည့်မြင်အောင်ငွေတော်တော်မရိုင်းနေမလုံးမလားဒီဟာနေဟာနေဟာနေဝိုင်းမင်းဖုန်းနဲ့ပဲကြည့်ဟိုခေါင်းမထနဲ့ခေါင်းထွက်ရင်မြင်ရမလုံးမလားဒီဖြစ်စည်းတွေကိုဖြတ်စည်းဟာနေပြီတော့ခေါင်းမထုတ်နဲ့တော့ပေါ်ပြီတော့လောက်ပါတော့ငါလဲခေါင်းကိုမှာကြာဟိုနေမရိုင်းနေအလတ်ဒီတော့တုံနေတယ်ဟင်နားလေးဝင့်နေလိုက်နော်နားလေးဝင့်နေလိုက်ဘင်းရောဘာမှချုံနေတယ်我的名字没有过看我都把点屁股我给你点屁股เสียอาจารย์ไม่ใช่หูเนาะแกเนี่ยถูออเดอร์อยู่ไอ้อุ่นนี่แกชื่ออ๋อใช่เนี่ยลาล้วนเนี่ยตัวแพ้ตัวแพ้จำผ่านนี่บาเด้จำผ่านนี่บาเด้ตะแนดนี่ไม่ปิดบาเด้မတရားလုပ်နေပါတယ်ခင်ဗျကျွန်တော်တို့ဒီရက်ွက်ထဲကလူတွေသူကနေသူနေနေတာကိုမတရားတစ်ဖြစ်တကားကိုဆွဲဖွင့်ပြီးတော့ရဲရဲဆက်ဆက်နဲ့လုပ်နေပါတယ်ဒီဘက်အချမ်းမလည်းလုပ်နေပါတယ်ကျွန်တော်တို့ဘက်အချမ်းလည်းလို့ခွဲမှာသားတွေပါကျွန်တော်တို့ရက်ွက်ထဲကိုဝင်သွားပါတယ်ကျွန်တော်တို့ရက်ွက်ထဲကိုဝင်သွားပါတယ်ကျွန်တော်တို့အရှိရက်ွက်ထဲကိုဖရားရောက်ငါတို့ပြစ်တော့မယ်ပြင်းနေပြီပြင်းနေပြီကျွန်တော်တို့ပြင်းနေပါပြီကျွန်တော်တို့ပြင်းနေပါပြီကျွန်တော်တို့ပြင်းနေပါပြီတတိထားပါကျွန်တော်တို့မြင်ပြီးတော့ပြင့်နေပါတယ်ကျွန်တော်တို့မြင်ပြီးပြင့်နေပါတယ်ဟောနေရဲဆက်ဆက်နေဦးမေလုံနေပါပြီလုံနေပါပြီအလုံးမသားလေးရဲဆက်ဆက်နေကျွန်တော်တို့ပလီဝင်းနေတဲ့ကိုဝင်ပြီးတော့ရဲဆက်ဆက်နေလုံနေပါတယ်ဆလာအလုံးဝတ်ဘာခွက်ပါလားငါတို့ဒီဟောဘောเก็บอ่ะเก็บสิเจ้ามันอยู่ไว้ล่ะขนาดๆมีจ้องดูนี่เฮ้ยโอ๊ยปิ๊ดๆเก็บได้เว้ยเก็บได้ๆๆๆยีนนี่เก็บได้โอ๊ยอุ้มนี่ก็ไม่ใช่เหรอชาอุ้มนี่แกอุ้มนี่ถูกแล้วถูกแล้วไอ้ควีนมันรู้มาได้รู้มาได้เวลาถูกลงเหรออุ้ยแกโหนี่ตายงมาดิอะไรปิ๊ดอะไรปิ๊ดโหนี่วิดีโอดิครับงงเลยไม่ถูกงงอะไรปิ๊ดมาขึ้นมาขึ้นมาနော်ညိုလူရဲဆက်ဆက်နေရုံမာနေပါလေကျွန်တော်တို့ဝင်နေတယ်ဟိုဘာမှအပြစ်မရှိဘဲနဲ့သူ့ဘက်သူတံမုံတီအောင်ဝင်ဖမ်းတာပါကျစ်တော်တော်ပြစ်နေပါလေခင်ဗျတော်တော်ပြစ်နေပါလေကျွန်တော်တို့ကျွန်တော်တို့မြင်သွားတယ်ဗျာ။ဟင်ကျွန်တော်တို့မြင်ပါတယ်။ကျွန်တော်တို့မြင်ပါတယ်ခင်ဗျာ။ကျွန်တော်တို့မြင်သွားပါတယ်။ကျွန်တော်တို့မြင်ပါတယ်ကောင်းလေး။ကောင်းလေးတအားအနှုတ်နီးတယ်။ကျွန်တော်ရစ်ဆက်နေကြတာ။ဟုတ်ကဲ့ပါ။ဟုတ်ကဲ့ bro ။မန်လီ35လဲ405ကြားပါ။ကျွန်တော်တို့ပလီဝင်းနဲ့ဟိုပလီဝင်းတကားဟိုပါချိုးဖြတ်ပြီးတော့သူတို့ဝင်တာပါ။တနက်တွေနဲ့လည်းရဲရဲဆက်ဆက်ပြစ်ပါတယ်ခွေးတောင်းသားတွေဟာအခုတကားပြန်ပိတ်ပြီးတော့သူတို့တွေလှုပ်ဖို့ပြင်းနေပါတယ်ပြန်ပြစ်ပါတယ်ခင်ဗျာပြန်ပြစ်နေပါတယ်
ไม่ย้ายมาเลยครับเนี่ยติดๆตะนั้นเนี่ยไอ้ควยปิดตาบ่าไอ้ควยปิดตาบ่าตะแกตะนั้นเนี่ยปิดตาบ่าตะแกตะนั้นติงเนี่ยปิดนี่ล่ะบ่าเราพอเดียวปิดบ่าเลยเราพอเดียวปิดนี่บ่าเลยเราอพอเดียวปิดนี่บ่าเลยครับเนี่ยเราอพอเดียวปิดนี่ครับเนี่ยไอ้นี่บลีวินเนี่ยวินมีเยสะสะเนี่ยปิดนี่บ่าเลยลงวะကျွန်တော်ပလီတွေတော်ရီဟိုအာဇန်နေဆိုးနေကြပါတယ်ရဲရဲဆက်ဆက်နေဒီကောင်တွေလုံးနေပါတယ်ရဲရဲဆက်ဆက်နေလူမဆန်ပါဘူးခင်ဗျာဒီကောင်တွေလုံးနေပါတယ်ကျွန်တော်တို့ပလီတွေအာဇန်ဆိုးနေပါပြီအာဇန်ဆိုးနေကြပါပြီအာဒီနေ့လေးရာရာရာလွတ်တယ်လွတ်တယ်ရဲဆက်ဆက်နေပြစ်နေပါတယ်ခင်ဗျာအိမ်ပေါ်တွေကိုလည်းပြစ်ပါတယ်မော်ရီကိုလည်းပြစ်နေပါလေ။ရဲဆက်ဆက်ပြစ်နေပါလေ။ရဲဆက်ဆက်ပြစ်နေပါလေ။ကျွန်တော်တို့ပလီဝင်းနေတော့ရဲဆက်နေဝင်းပြီးလုံနေပါလေခင်ဗျာ။ကျွန်တော်တို့ပလီဝင်းနေတယ်ဝင်းလုံနေပါလေ这个灯灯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 ဟုတ်ပါတယ်ခင်ဗျာ yes ဆက်ဆက်ပြစ်နေပါတယ်ခင်ဗျာအိမ်မော်တွေကိုလိုက်ကြည့်နေပါတယ်အိမ်မော်တွေကိုလိုက်ကြည့်နေပါတယ်ဟိုနေ့အိမ်မော်တွေကိုလိုက်ပြစ်တာပါခင်ဗျာရှင်းပြီအိမ်မော်တွေကိုရမ်းပြစ်ပါတယ်ခင်ဗျာအဲ့ကောင်တနက်နေ့ပြစ်တဲ့ကောင်ပါခင်ဗျာတော်တော်ပြစ်ပါတယ်ကျွန်တော်ဝါးနေတာကြပါငါကကျွန်တော်တို့ပလီတွေပါပလီတွေပါကျွန်တော်တို့ပလီတွေပါကျွန်တော်တို့ပလီတွေပါကျွန်တော်တို့ပလီတွေပါအာသန်တွေစိုးနေပါတယ်အဲ့ဒီဘက်ဝင်းနေပါခင်ဗျာတော်တော်ပြည့်နေပါတယ်ဘုံအိုးပလီပါခင်ဗျာ35လမ်း905ကြားတွေပါခင်ဗျာဘုံအိုးဖလံဘုံဒီနောက်မှာပလီဝင်းဒီနှစ်ခုတည်းကိုတို့အဓိကထားပြီးတော့တို့ပြည့်နေတာပါဘုံအိုးဝင်းနေပါခင်ဗျာလူမဆန်တဲ့កောင်នេះပါခင်ဗျာကလေးသူငယ်တွေအများကြီးရှိပါတယ်ခင်ဗျာကလေးသူငယ်တွေအများကြီးရှိပါတယ်ခင်ဗျာကလေးသူငယ်တွေအများကြီးရှိပါတယ်ရပြီလို့လည်းပြောနေပါတယ်သူတို့လှုပ်ချင်တာလှုပ်ပြီးတော့သူတို့လှုပ်ချင်တယ်လို့လှုပ်ပြီးတော့သူတို့ရပြီဆိုပြီးသူတို့လူတွေကိုသူတို့ပြန်ဆုတ်ခိုင်းနေပါတယ်သူတို့လူတွေသူတို့ပြန်ဆုတ်ခိုင်းနေပါတယ်ခင်ဗျာဒုတိယအချိန်ဆုတ်ခိုင်းတာပါပထမတစ်ချိန်ဆုတ်ခိုင်းတော့မဆုတ်ဘဲဆက်ပစ်တာဖြစ်ပါတယ်အခုဒုတိယတစ်ချိန်ဆက်ဆုတ်တာပါဒါပေမဲ့ရှေ့တွေမှာတော့သူတို့ဟုတ်ကဲ့ပါဒါပေမဲ့ဒီကအရန်ကြောက်ပြီးအရန်စိုးရင်ပြီးတော့အာဇံတော့စူကြဝါနေရဲ့ဆက်လာပြဲတော့ဟုတ်ရှေ့တက်တော့မလားကျွန်တော်တို့အဲ့ကောင်ဘာတိုင်းနေလဲမသိဘူး။ဟောင်းတော့ချောင်းနေရက်ဆက်တယ်ဗျာဒီကောင်တွေလုတ်တယ်လူမဆန်ဘူးဗျာ။လူမဆန်ပါဘူးဗျာ။သူကနေသူနေနေတာပါပလီဝင်းထဲမှာသူကနေသူနေနေကြတာပါခင်ဗျာ။ကျွန်တော်တို့ခေါင်းတွေပေါ်ပြစ်တယ်။ကျွန်တော်တို့ခေါင်းတွေပေါ်ပြစ်နေပါတယ်။ကျွန်တော်တို့ခေါင်းတွေပေါ်ပြစ်ပါတယ်ပြစ်ပါတယ်ခင်ဗျာ။ဟုတ်ပြစ်နေပါတယ်ခင်ဗျာ။ဟုတ်ပြစ်နေပါတယ်။ဘာလို့လဲပြစ်နေပါတယ်အဲ့ကောင်ပြစ်တာပါအဲ့ကောင်ပြစ်တာပါအဲ့ခွေးမသာပြစ်တာပါခင်ဗျာအခွေးမသာပြစ်နေပါတယ်ပြစ်နေပါတယ်ကျွန်တော်တို့အိမ်ကိုဘေးကအိမ်တွေကိုပြစ်နေပါတယ်အဲ့ဒါအိမ်ကဘေးကအိမ်နှစ်အိမ်ကိုပြစ်နေပါတယ်ခင်ဗျာပြစ်နေပါတယ်တနက်ဖောက်ပါတယ်အိမ်မပြစ်တဲ့ဘေးဝင့်နေနော်အားကိုဒီကောင်လေးစောင့်နေတော့ပလီဝင်းတဲ့ကိုဒီလောက်လောက်ရတာကိုဒီကောင်လေး
ခွေးတောင်းသားတွေပါဒါတွေပြောနေပြောနေကြလည်းမသိလက်လက်ချင်းမချရရကြပါအောင်ဒီလိုတွေတနက်တွေအားကိုပါတယ်အာမောအာမောအာမောလိုက်တာအာမောလိုက်တာတို့တော့အတင်းမတော်သေးဘူးပလီဝဲမမတနက်နဲ့ချိန်ပြီးစောင့်နေတာပါအဲ့ကောင်အဲ့ကောင်တနက်နဲ့ချိန်ပြီးကိုစောင့်နေတာပါလေတယ်ကျန်တဲ့လူတွေကတော့ထွက်သွားပါပြီဒီကောင်တကောင်ကျန်နေရယ်စောင့်နေရဗျတကယ်တနက်ကြီးဗျတကယ်တနက်နဲ့ပြည့်နေတာပါရာဘာတနက်မဟုတ်ပါဘူးခင်ဗျာတကယ်တနက်တွေနဲ့ပြည့်တာပါတကယ်တနက်တွေနဲ့ပြည့်တာပါရာဘာတနက်လုံးဝမဟုတ်ပါဘူးဒီကောင်ပြစ်ဖို့လုံနေပါတယ်ဒီကောင်ပြစ်ဖို့လုံနေပါတယ်ကျွန်တော်အိမ်ချင်းပလီဝင်းနဲ့ငါတို့ပလီဝင်းနဲ့ကိုပြစ်တာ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 ခွေးမသားခွေးမသားလေးခွေးမသားငါတို့ပလီဝင်းနဲ့ကိုပြစ်တာအများကြီးလက်ဖမ်းပြီးပါရောကျွန်တော်တို့ပလီဝင်းနဲ့ကိုပြစ်နေပါတယ်ကျွန်တော်တို့ဘက်အချမ်းဘက်ကိုရောက်လာပါပြီကျွန်တော်တို့ပလီဝင်းနဲ့ကိုပြစ်ပါတယ်တနက်မောင်းချိန်နဲ့အတန်ကြားပါတယ်တနမောင်းချိန်ရဲ့အတန်ကြားလိုက်ပါတယ်ဆက်ပေးပါခင်ဗျာแชร์ပေးပါကျွန်တော်ဒါလေးဖြစ်နေแชร์ပေးပါ35အရင်ဒုက္ခရောက်နေပါတယ်တကယ်ကြည်တနက်ကြည်တောင်လဲနေပါတယ်တကယ်ကြည်တနက်ပါခင်ဗျာဒီဆိုင်ပါဒီတော့မလာပါနဲ့35လမ်းခွန်လေးခွန်က35လမ်းခွန်လေးခွန်ကဘာကလုံးဝလာလို့မရပါဘူးခင်ဗျတို့တို့ဒီကနေပြီးတော့ဆက်တက်ဖို့လည်းရှိပါတယ်ဘူးမအပြင်ကိုမထွက်ပါနဲ့ဦးခင်ဗျကိုယ်ရင်ထဲတွင်ကိုတော့ခတ်ဒီကတော့ခတ်ထားဖို့အရေးကြီးပါတယ်ခင်ဗျကျွန်တော်တို့ပလီဝင်းတန်းနေကိုတောင်မှချိုးဖြတ်ပြီးတော့ဟိုနေလိုက်ခဲ့လားတဲ့ဟိုမျိုးဒါတော့မယ်ရိုင်းတာဟုတ်ကဲ့ပါဘာမှတော့မယ်ရိုင်းတာပါဘာမှမလုပ်တဲ့ပလီဝင်းထဲမှာသူကနေသူနေတဲ့လူတွေကိုကြည့်ရစစနဲ့လောက်တာပါဒါတော့သူတို့မကျင့်တဲ့သေးပါဘူးခင်ဗျာသူတို့လုံနေတာလူမဆန်ဘူးလူမဆန်ပါဘူးခင်ဗျာလူမဆန်တဲ့လောက်ရက်တွေပါဒါတော့တော့မလာနဲ့ရီးနေတာပြည်တော်စားပြည်တော်စားရီးနေတာပါလှုပ်ချင်တိုင်းလှုပ်ပြီးတော့ရီးနေတာပါလှုပ်ချင်တိုင်းလှုပ်ပြီးရီးနေတာပါရီးဆက်ပါခင်ဗျရီးနေတာပါခင်ဗျာတော်နေလူစိတ်မရှိတဲ့ကောင်တွေပါရီးနေကြပါတယ်လမ်းလျှောက်နေတဲ့ပုံစံကိုကြည့်ပါ Yes ဆက်ဆက်နေဗျာ Yeah yes ပါတယ一家和自己探我觉得我的书也是他的东西我的东西ကျွန်တော်တို့ပလီဝင်းနေရပါလေဖြစ်နေလဲပြီတော်တော်ချိန်မိနေရောကိုပြစ်တာပါဗျာချိန်ပြီးတော့ကိုပြစ်တာပါဗျာဒီမှာသားတွေတော်နေကြောက်လဲကြောက်တယ်ဗျာသမသားတွေသမသားတွေတနက်အားကုန်ပြီးတော့ဒီလိုဒီအ
သူတို့လှုပ်ချင်တယ်လို့လှုပ်နေတာဖြစ်ပါတယ်ခင်ဗျာသူတို့လှုပ်ချင်တယ်လို့လှုပ်နေတာဖြစ်ပါတယ်ခင်ဗျာသူတို့ပြည်သူလူထုတွေသူတို့လှုပ်ချင်တယ်လို့လှုပ်နေတာပါမသွားသေးဘူးသွားတာရောသွားပြီဟိုးနောက်မှာတော့လူအုပ်ကလိုက်လာတယ်ဒါပေမဲ့တကောင်းနေဒီနားမှာပြန်ရက်သွားပြီနိုင်မထွက်နိုင်တော့တကောင်းနေအပေါ်ကြီးကြည့်နေတယ်ခေါင်းနေအပေါ်ကြီးကြည့်နေတယ်ခေါင်းနေလူတွေခေါင်းနေအပေါ်ကြီးတကောင်းနေမှာဒုတ်တီလဲပါတယ်ဗျဒုတ်ရေ ग् ွားရေဒုတ်ရေ ग् ွားရေတနက်ရေကျွန်တော်တို့ပလီဝင်းနေတွေဘာဖြစ်နေလဲတော့မပြောတတ်ဘူးဗျာကျွန်တော်ပြီးမှလည်းဒီဖုန်းဖုန်းဒီကဖုန်းဒီကတော့ကျွန်တော်ရှိမှာတော့အခုလောလောလလအနည်းရောက်ရှိတယ်ဒီမေလောလောလလကျွန်တော်ရှိမှာဒီကောင်းနေပါဗျာဒီကောင်းနေပါဗျာကျွန်တော်ဟိုအနောက်မှာတော့လူအုပ်ကရှိရဗျာဟိုအနောက်မှာလူကိုလိုက်လာတယ်အဲဆိုရင်ဒီကောင်းနေဒီနားမှာပြီးတော့ပြီးပါပါကျွန်တော်မရှိတော့